အားလုံးပဲမင်္ဂလာပါ။ဖက်စီတီဗီကနေပြန်လဲကြိုဆိုလိုက်ပါတယ်။ဖက်စီပရိသတ်ကြီးအားလုံးသောအာအက်စ်ထရီမှာစမ်းကြီးတင်တယ်လို့ထင်တဲ့ချစ်သူပေါ်မှာလုတ်ကြည့်တဲ့ကြည်နူးဝက်အမှတ်တရဖြစ်စေမဲ့အရာလေးတွေကိုတင်ဆက်ပေးလိုက်ပါတယ်နော်။မြတ်တေကောင်လေးကသူ့ကောင်မလေးရဲ့အလှပြင်ပေးတာမျိုးကိုခံကြည့်ပါ။ မိကတော့နှခန်းနီတော့အိုင်လိုင်နာတော့နဲ့ပေါ့ပြပြစီစီရီမောနေရာမှာလေးကြပါတယ်။နံပါတ်1ဗီယူတူကူးကြည့်တင်ပါတယ်။ ဒီထဲမှာကိုချစ်သူကိုဂုံးပိုးရတာကလည်းပိုးရတဲ့လူအတွက်ကောအပိုးခံရတဲ့လူတော့ပါရေးရဲရိုက်ထမှုကြောင့်တင်းငင်းလေးနဲ့တမျိုးလေးခြေနဲ့စေမှာပါ။နံပါတ်3ကိုကြောက်ဆုံးအရာတွေကိုကိုချစ်သူနဲ့တူတူစမ်းကြည့်တင်ပါတယ်။ ဥပမာတရေကြောက်တဲ့ရင်၆ချားစရာနေရာတစ်ခုကိုအတူတူသွားကြည့်ရမျိုး။ဆက်ဆက်ချင်းမှာတော့ရင်ထဲမှာတလက်လက်နဲ့ခန်းစားရမှသိကြပါတယ်။ဒါပေမဲ့အောင်မြင်စွာလုံနိုင်သွားရင်တော့ပျော်စလိုလိုရင်ခုန်စလိုလိုနဲ့တရေတဲ့ခန်းစားရတဲ့ခန်းစားချက်ကကဘာပေါ်ကအကောင်းဆုံးခန်းစားချက်တွေကတစ်ခုအပါဝင်ဖြစ်မှာပါ။နံပါတ်4အတူတူအလှူသွားလောက်တာမျိုး လူနေရင်းနဲ့ရလာတဲ့ပီတိကိုနှစ်ယောက်ခွဲဝေကြည့်နိုးရတာလဲမရိုးနိုင်တဲ့ခန်းစားချက်လေးတစ်ခုပါ။နံပါတ်5နှစ်ခန်းချင်းတိအချင်းပုတ်ပြီးလေမှုတ်ထုတ်တာမျိုးဖားသေးတွေဖောင်းသွားတဲ့တယောက်မျက်နှာတယောက်ကြည့်ပြီးအသက်လူရှူနေရတာလဲတွေးမိတဲ့အချက်တိုးတွေနဲ့အပြုတ်မှုလေးပါ။ ဒီနေ့လေးတွေနဲ့အားလုံးပဲအချက်တိုးပြီးပျော်ရွှင်နိုင်ကြပါသေးနော်။အခုလိုစိတ်ဝင်စားဖို့ရအချင်းကျမ်းမာရေးနဲ့တခြားအကြောင်းအရာတွေကိုမယူနိုင်အောင်တင်ဆက်ပေးနေတဲ့ဖက်စီတီဗီကို Facebook page တွင်သာမကပဲ YouTube channel မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရနော်။